Law attraction ကိုသုံးလာကြပါပြီ Hi အားလုံးမင်္ဂလာပါချစ်ပွားပါ Welcome to my channel ဒီတော့မိတ်ဆက်ပေးပြစီ။ရဲချစ်ပွားမှာချစ်ဝယ်ပထမဆုံး vlog ဖြစ်ပါတယ်။ဒီ channel ထဲမှာ lifestyle tag ပြီးတော့အခုချစ်ဖို့လက်ရှိလေးလာနေတဲ့ UX အကြောင်းတွေကို share လုပ်ပေးသွားမှာဖြစ်ပါတယ်။ဒီနေ့ကတော့ lifestyle အောက်ကနေပြီးတော့ how to make a vision board အကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်။ What is vision board? Vision board ဆိုတာဘာလဲ။ Vision board ဆိုတာကကိုဖြစ်ချင်တဲ့အရာတွေလုပ်ချင်တဲ့အရာတွေကိုတနေရာထဲမှာ digitally တော့လည်းကောင်း physically တော့လည်းကောင်းတနေရာထဲမှာစုပြီးတော့ vision ကိုအသုံးချပြီးတော့နေ့တိုင်း focus လုပ်တဲ့ manifestation တစ်ခုဖြစ်ပါတယ်။တခါလေကြာရင်ဖြစ်ချင်တာတွေအများကြီးပဲရှိတယ်။ကိုရဲ့စိတ်ထဲမှာပဲမှတ်ထားကြတယ်။ပြည့်မေသွားကြအောင်။ဒါမှမဟုတ်ကိုဖြစ်ချင်တဲ့အရာတွေကိုချရေးထားတာပဲဖြစ်ဖြစ်ဒီလိုမျိုး vision board လုပ်ပြီးတော့နေ့တိုင်းကိုမြင်ချင်တဲ့နေရာလေးမှာထားဖြစ်ချင်တာတွေကိုတွေ့အမြင်တတိရှိနေအောင်လို့ပါ။နောက်ပိုင်းမှာလူတွေတော်တော်များများက law attraction ကိုသုံးလာကြပါပြီ။ law attraction မှာဘာပြောထားလဲဆိုတော့ကိုများများတွေးတဲ့အရာတွေကကိုယ့်ရှိ attract ဖြစ်လာလေတဲ့ကဘာကြီးရဲ့ gravity လိုမျိုးပေါ့ကိုတွေးလိုက်တဲ့အရာတွေကစွဲငင်အားတစ်ခုလိုပဲတဖြည်းဖြည်းကိုယ့်ရှိကိုရောက်လာတယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်ခြေခံကတော့ဒါပါပဲဆိုတော့ကောင်းတာတွေများများတွေးလေကောင်းတဲ့အရာတွေကကိုယ့်ရှိရောက်လာလေဖြစ်ချင်တာတွေလုပ်ချင်တာတွေကိုများများတွေးလေသိလေလုပ်ဖြစ်လေနဲ့နောက်တကယ်ဖြစ်လာမယ် law attraction အဲ့ဒါပြောထားပါတယ် Okay, so vision board ကိုစလုပ်မယ်။ဒီတော့မိကုန်းတစ်ခုမေးပါမယ်။ Find out what you want in 2022. ဒီအဖြေကိုခဏလောက်အချိန်ပေးပြီးစဉ်းစားကြည့်လိုက်ပါ ခုက physical vision board ကိုလုပ်မှာဆိုတော့အချက်လေးချက်နဲ့တွားပါမယ် Step 1. List down or note. ပထမဆုံးကိုဒီနေ့မှာဘာဖြစ်ချင်လဲဆိုတာ list လုပ်ပါမယ်။ဒီမိကုန်းကိုကိုပြန်မေးမယ်။ဘာဖြစ်ချင်လဲဒီနေ့မှာဘာပြီးချင်လဲဘာတွေကိုလုပ်နိုင်ချင်လဲဒါကိုကိုအချိန်ပေးပြီးတေချာလေးမေးကြည့်ပါပြီးရင်ထွက်လာတဲ့မြကိုလုပ်ချင်တဲ့မြအကောလုံး list လုပ်ပါ Okay ဒါအကောလုံးကိုတူလိုက်လို့ကြည့်လိုက်အောင် ချစ်ပွားတော့နှုတ်ဆောက်တဲ့ဟိုထဲမှာခြိုက်လိုက်တယ်ဥပမာဘယ်လိုချက်တွေရေးလို့ရလဲဆိုတော့ education နဲ့ career ပေါ့လေနိုင်ငံရေးကြောင့်လေးပြင်မယ်ပညာရေးကိုတော့ဆက်လက်သင်ယူနေဖို့အရေးကြီးတယ်အဲ့ဒါ goals တွေ social life တွေ and then vacation သွားချင်တဲ့နေရာတွေ but last but not least lifestyle ကိုမလို့ချင်တော့တဲ့ကိုယ့်အတွက်အကျိုးမရှိလို့တင်တဲ့ habit တွေကိုပြောင်းမယ် habit တည်လုပ်မယ်ဒီချက်တွေကိုဥပမာအနေနဲ့ထည့်စဉ်းစားလို့ရပါတယ်ဒီ2022ထဲမှာဘာတွေပြအောင်လုပ်မလဲပေါ့အချိန်လေးတခြားပေးပြီးစဉ်းစားရတယ်ပြီးရင်တကယ်ဖြစ်လာမယ်ဆိုရင်စိတ်နဲ့ရေးတယ် Step number 2 Search inspirational photo ဒါနဲ့ပတ်သက်ပြီးပုံကို Google သို့မဟုတ် Pinterest မှာရှာပါမယ် I personally prefer Pinterest နောက်ပိုင်း Pinterest ကိုပိုသုံးဖြစ်လာတယ်သူကဓာတ်ပုံရှာတဲ့နေရာမှာGoogle ရဲ့ဆိုင်ပုံလှလှလေးတွေ့ရတယ် aesthetic ဖြစ်တဲ့ပုံတွေပြီးတော့resolution မြင့်တဲ့ပုံတွေပေါ့အော်နောက်တစ်ခုကျုပ်ကိုကြိုက်တာကသူ့မှာပါတဲ့ AI ကပုံတူတဲ့ပုံလေးတွေကိုရွေးပြီးရှာလို့ရတယ်ဒါအဲ့ AI လေးကိုတော်တော်ကြိုက်တယ်အဲ့ကြောင့်ပုံလို့ Pinterest ကိုပဲတွားဖြစ်တယ် Step 3 Make collage and color print print ထုတ်မယ် visualization လုပ်မှာဆိုတော့ color print ထုတ်ရင်ပိုပြီးအဆင်ပြေပါဘောနော် A4 print ထုတ်ရင်လွယ်အောင်လို့ဒီ photo editing တခုခုနဲ့ပေါ့ဒီလိုမျိုးလိုချင်တဲ့ပုံလေးတွေအကွက်ချလိုက်တယ်ဒါကတော့ print ထုတ်ပြီးသွားတဲ့ပုံတွေပါအရန်လာတယ်အရှိဆုံးတော့ကိုဆွဲတဲ့ပုံအမှတ်တရအနေနဲ့ထုတ်ထားလိုက်တယ် Customize on board board တခုမှကပ်ပါမယ် calendar အဟောင်းကတ်ကြီး tape နဲ့ဘောပင်တွေပါညာပေါ့ တချင်းဖွင့်မယ်ဒီဖွင့်မယ်โอเคခုတော့ညက်ပြီးသွားပါပြီညက်ပြီးတော့သက်ဆိုင်ရတပုံကြီးပုံလိုက်တယ်ပြီးရင်တော့နေရာချပြီးကတ်မယ် One eternity later Finally ပထမဆုံး vision board ကိုတော့လုပ်ပြီးသွားပါပြီနေရာချတာတိတ်ကတ်တာအကုန်ပြီးသွားပြီပေါ့လေဆိုတော့လိုက်ကြည့်လိုက်အောင်
ဆိုတော့ချစ်ဝဲ Visionboard ကိုနည်းနည်းလေး tour လုပ်ပေးပေါ့နော် Okay ကောင်းတဲ့အရာတွေပဲတွေးချင်တယ်အနည်းဆုံး9မိနစ်လောက် meditation ရအောင်လုပ်တယ်မိခဲ့တည်ရှိတော့ reminder ပေးမယ်ပြီးတော့ဒီပုံလေးလိုက်တာနဲ့လုံးဝဟို good vibe ကအရင်ရမှာပါဒီဒါလေးက information ပြောပြအောင်လုပ်ထားတယ် and then body goal ပါချစ်ပေါ်အရင် crop top လာလေးရန်ဝစ်ချင်တယ်ဒီဝစ်လို့ရတယ်ကိုကမရအောင်လားမဟုတ်ရတယ်မဲ့ကိုပြီးတက်လေးနဲ့လာလေးဖြစ်ချင်လို့ဒါကတော့အမြောင်းလေးထွက်ချင်လို့တော့ရအောင်ဆော့မယ်လို့ဆုံးဖြတ်ထားတယ်ဒါကတော့ clear skin မှာပိုချင်နေတာအတွက် skin care ပုံမှန်လုပ်ဖို့ပြမှရပါဒါကတော့ချစ်ဖို့အရင်ကြိုက်တဲ့ YouTuber living တွေပါ UX UI design မှာဆိုရင်တော့အောက်က champion နဲ့ Rachel Howe ကိုဒီက inspire ယူရမှာပါအချစ်ဖို့အရင်ကြိုက်တဲ့အမျိုးသမီး YouTuber 3ယောက်လို့လည်းပြောလို့ရပါတယ် Slow progress is better than no progress core of the year ဒီပိုင်းလေးကတော့စာလုပ်ဖို့အတွက် patient ပါအခုလေးလာနေတဲ့ UX UI နဲ့ web development ဘိုင်းကိုတခြားလုပ်သွားဖို့ရှိပါတယ်ခုဆိုရင်တော့ Visionboard ကိုနေရာမှာကတ်လို့ပြီးသားပါပြီကိုယ့်အလုပ်ကိုအရင်ကြိုက်တယ်Ta da! Video အဆုံးထိကြည့်ပေးတဲ့အားလုံးကျေးဇူးတင်ပါတယ်နောက်ထပ် video လေးဆက်လုပ်မှာမို့လို့အားပေးကြပါအောင် See you in the next video bye